ကချင်ပြည်နယ်မုံညင်းခရိုင်မှာ2020ရေကြောက်ပွဲမှာမဲပေးနိုင်သူအရေအတွက်ဟာ2015ထက်လူရေ3သိန်းကျော်တိုးလာတယ်လို့ခရိုင်ရဲောက်ပွဲကော်မရှင်အဖွဲ့ကဝေယျရှိဦးမျိုးမင်းဦးကပြောပါရတယ်။2015ရေကြောက်ပွဲမှာတော့မဲဆန္ဒရှင်အရေအတွက်3သိန်းပဲရှိပြီး2020ရေကြောက်ပွဲမှာတော့၄သိန်းကျော်ရှိလာတယ်လို့ဆိုပါရတယ်။မုံညင်းမြို့နယ်ဖားကန့်မြို့တွေမှာရွှေပြောင်းအခြေကြလုံသားတွေပုံများလာတာကြောင့်မဲဆန္ဒရှင်အရေအတွက်များလာတာလို့ပြောပါရတယ်။ သားပြိမုံညင်းခရိုင်မှာ first time voter 9000ကျော်ရှိပါတယ်။ကွာတင်းစန္ဒရီမှာကွာတင်းဝင်းရည်သူတွေကတော့နိုဝင်ဘာလ1ရက်နေ့မှာကြိုတင်မဲစောက်ပေးနိုင်ပြီလို့သိရပါတယ်။အချင်းပြည်နယ်မှာ first time voter 3000ကျော်ရှိပြီးမုံညင်းခရိုင်မှာ9000ဗမောက်ခရိုင်မှာ7000မြဇီနာခရိုင်မှာ3000ပူတော်ခရိုင်မှာ6000ကျော်ရှိတယ်လို့ဆိုပါတယ်။မုံညင်းခရိုင်မှာမဲရုံပေါင်း180ရှိပြီးမဲရုံစောက် เสียเซมา9000จ่อกูตื่นนั้นไปနေတယ်လို့ဆိုပါတယ်ခင်ဗျာ